မင်္ဂလာပါရှင်အဆုံရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အရှံဘီကာကွယ်နိုင်တဲ့ပထမဆုံးထိုးစေးကို American FTA ကအသိအမှတ်ပြုလိုက်ပြီးဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်တဲ့စောင်းမားတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းနှောက်ပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော် HMB ကာကွယ်နိုင်တဲ့ထိုးစေးကို Aprijul လို့ခေါ်ပြီး HMB ကူးစက်မှုရှော့ချနိုင်စေဖို့နှစ်လတစ်ကြိမ်ထိုးနိုင်ရပါမယ် Aprijul ရဲ့အာနိသင်တဲ့ဘေးကင်းမှုတို့ကိုစမ်းသပ်မှုနှစ်ခုအပေါ်မှာအခြေခံထားတာဖြစ်ပါတယ်ပထမဆုံးစမ်းသပ်မှုမှာတော့အကာအကွယ်မပါဘဲလိင်တူဆက်ဆံတတ်တဲ့အမျိုးသားတွေပါဝင်ပြီးဒုတိယစမ်းသပ်မှုမှာတော့HIV ကူးစက်မှုနှုန်းမြင့်မားတဲ့အမျိုးသမီးတွေပါဝင်ပါတယ်။စမ်းသပ်မှုနှစ်ခုစလုံးမှာပါဝင်သူတွေဟာလက်ရှိမှာ HIV ကူးစက်မခံထားရသူတွေဖြစ်ပါတယ်။ပထမစမ်းသပ်မှုမှာတော့ဒီဆေးကိုထိုးနှံခဲ့သူတွေက HIV ကူးစက်နှုန်း80ရာခိုင်နှုန်းအထိရော့ကျသွားပါတယ်။ဒုတိယစမ်းသပ်မှုမှာတော့ HIV ကူးစက်နှုန်း90ရာခိုင်နှုန်းအထိရော့ကျသွားတာကိုတွေ့ရပါတယ်။ဒီဆေးရဲ့ဘေးရဆိုးကျိုးတွေအနေနဲ့ခေါင်းကိုက်တာမောပန်းနာဖျားတာကြက်သားတွေနာကျင်ကြိုက်ခဲတာကြောနာတာနဲ့အနီးပိတ်နေထွက်တာတို့ဖြစ်ပါတယ်ဒီဆေးကို HIV ရှိမရှိစစ်ဆေးကြည့်ပြီး negative result ဖြစ်မှာပဲသုံးစွဲသင့်ပါတယ်ဒီဆေးရဲ့အားသာချက်ကတော့နှစ်လတစ်ကြိမ်ထိုးနှံဖို့ပဲလိုအပ်ပါတယ်နေ့စဉ်ဆေးတောက်နေစရာမလိုအပ်ဘဲစမ်းသပ်မှုနှစ်ခုစလုံးမှာနေ့စဉ်တောက်သုံးရတဲ့ဆေးထက်အကျိုးကျေးဇူးပိုများတာကိုတွေ့ရပါတယ်လူတွေကနှစ်လတစ်ချိန်ထိုးနှံရမဲ့သတ်မှတ်ထားတဲ့အချိန်မှာဆေးရဝင်စီရောက်လာနိုင်မလားဆိုတာကတော့စဉ်းစားစရာအချက်တစ်ခုဖြစ်နေပါတယ်။ HIV ရောဂါဟာတစ်နှစ်ပြီးတစ်နှစ်တိုးပွားလာနေတဲ့အရာတစ်ခုလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲကိုဗစ်ကာကွယ်ဆေးကိုပထမဆုံးထုတ်လုပ်နိုင်တဲ့ကုမ္ပဏီတွေကတစ်ခုဖြစ်တဲ့ Moderna ကုမ္ပဏီဟာ HIV ကာကွယ်ဆေးတစ်မျိုးကိုပထမအဆင့်အနေနဲ့စမ်းသပ်အောင်မြင်ခဲ့ပါတယ်။ဒီဆောင်မကို headline ကတင်ဆက်ထားတာကို OSC စီးယုံကဘာသာပြန်တင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်